အန်ဒီရမရိုက်ချင်ဘူးလုံးလည်းမလုံးချင်ဘူးဆိုပြီးအန်ဒီရခါခါတီးတီးညင်းတာဒီအန်ဒီမျက်နာကိုမြင်လိုက်တဲ့ကအရန်ကြိုက်သွားတာ就是一个人坐着看电视还不如坐着看别人打发ကျွန်တော်လိုချင်တဲ့ကျွန်တော်ရှာနေတဲ့ဒေါ်မားဆိုတဲ့ဇာတ်ကောင်ကဒီအန်ဒီမျက်နှာပေါက်နဲ့အရန်လိုက်နေတယ်သူ့ရဲ့မေးရိုးကိုကျွန်တော်သဘောကျတယ်ဒေါ်မားဆိုတဲ့ဘွားကြီးရဲ့ဇာတ်ရုပ်ကတကယ်မိုက်ပါတယ်သူ့ကိုစိတ်ဝင်စားနေရတယ်သူဇာကာရီယာဇာကောင်လေးကသူ့ကိုစိတ်ဝင်စားနေရတယ်လို့ဖန်တီးတဲ့သူကလည်းသူ့ဘောမှာသူ့ character ဘောမှာစိတ်ဝင်စားနေရတယ်ခြောက်နေတဲ့တရေမာရဲ့ background story တခုကပရိသတ်အတွက်တရေကားတဲ့ပို့တဲ့ဇာကာတခုဖြစ်ပါပါကျွန်တော်တို့အခုလက်ရှိတော်တော်စေရာခမ်းမန်းကြီးရုံတင်ရက်ကမေလ10ရက်နေ့ပေါ့နော်မေလ10ရက်နေ့ဆိုတော့ trailer ပရိသတ်ကို fast looks အနေနဲ့ပထမဆုံးစပြီးတော့ထုတ်ပြလိုက်တဲ့သဘောပါနောက်ထပ် trailer 2တွေ3တွေလာပါအောင်မယ်တခုခုတော့မှားနေတယ် channel ကိုဒီကျmic တာရှိသေးတယ်ဒါက just fast look ပဲ character အစုံထည့်ပြထားတယ် character အစုံထည့်ပြထားပြီးတော့ဟိုဘသူကဘယ် character ဆိုတာကိုနည်းနည်း gas လောက်ကြည့်ရုံလောက်ပဲထည့်ထားသေးတယ်နောက်ထပ်ပြစရာအများကြီးရှိသေးတယ်ချုပ်ဇာတ်ကားတွေကလေ trailer မှာကိုုံသွားတာသိလား trailer မှာတော့ဟာအကောင်းဆုံးဇာဝင်ကန်လို့ထင်နေတာအကုန်ထည့်ပြတာပဲအကောင်းဆုံးဇာဝင်ကန်လို့ထင်နေတာထည့်ပြပြီးတော့ဆွဲဆောင်တာပဲဒါပေမဲ့တကယ်တကယ်သွားလဲကြည့်လဲကြည့်လိုက်တော့ trailer မှာကိုုံသွားပြီ trailer မှာကိုုံသွားပြီးတော့ trailer မှာပါတဲ့ဇာဝင်ကန်အပြင်ထပ်ပြီးတော့ဘာမှမရှိတော့ဘူးအပရိတ်တခါနေနဲ့ ਈ လေလေဒါပဲ trailer နဲ့နေဇာကပြီးတယ်လို့ဖြစ်သွားတယ်ဆိုတော့အဲ့ဒါမျိုးတော့ကျွန်တော်ကမကြိုက်ဘူးပေါ့နော်မကြိုက်တော့ trailer မှာတော့ဟိုအဲ့လိုနည်းနည်းအမြည်လေးတော့ပဲပြပစ်တာများတယ် trailer တက်ပို့တဲ့ဇာဝင်ခံတွေကိုရုံမှာပဲကြည့်ပါစေပေါ့ကျွန်တော်အစဆုံးပြန်ပြီးတော့ဖုံးရွှေကိုကြည့်တာကျင်တဲ့ပရိတ်တအတွက်နောက်ထပ်ဟို surprise တစ်ခုထပ်ပြီးတော့ဖြစ်လိမ့်မယ်လို့看啥的秋沙文干的呀这又路是个标比如你妈啥人图他吧啥比如你泼水又啥比如 launch 到这个嘞这又是个标他的这又少你把门都标他了吧这然后的嘛这又是个标他的这呀这个အများဆုံးပြောခဲ့တဲ့သူကတော့ဟိုပါပေါ့အန်တီဒေါ်ချိုပေါ့အန်တီဒေါ်ချိုနဲ့နောက်ညီမစင်စင်ဝင်းရံပေါ့သူတို့တွေကတော့ဒါကားထဲမှာတရုတ်စကားအများဆုံးပြောခဲ့ရတဲ့သူတွေပေါ့ဆိုတော့မိုက်ပါတယ်ကြည့်ရတာလေညီမတချို့ဆောင်ဝင်ကန်းတွေပါညီမကားအားနဲ့သိမထူဘူးလူကိစ္စမျိုးလဲညီမတခါမှမကြဘူးဒီမှာ6တဲ့ထိုင်တဲ့ကိစ္စတွေတကယ်ဖြစ်နေအန်ဒီရမရိုက်ချင်ဘူးအန်ဒီရမသူလှုပ်လည်းမလှုပ်ချင်ဘူးဆိုပြီးအန်ဒီရခါခါတီးတီးညင်းတာအားတီးညင်းတာကျွန်တော်ကလည်းဟိုရအောင်ကြိုးစားတာပေါ့နော်ရအောင်ကြိုးစားတာဒီအန်ဒီမျက်နှာကိုမြင်လိုက်တဲ့ကအရန်ကြိုက်သွားတာလေဟိုကျွန်တော်လိုချင်တဲ့ကျွန်တော်ရှာနေတဲ့ဒေါ်မားဆိုတဲ့ဇာတ်ကောင်ကဒီအန်ဒီမျက်နှာပေါက်နဲ့အရန်လိုက်နေတယ်သူ့ရဲ့မေးရိုးကိုကျွန်တော်သဘောကျတယ်သူ့ရဲ့မေးရိုးကပြောရရင်မိမသိပ်မဆန်အောင်အန်ဒီဒေါ်ချိုရဲ့မေးရိုးကမိမသိမဆန်အောင်နည်းနည်းရှာဖြစ်တယ်ပေါ့နော်ဆိုတော့အဲ့ဒီ loss ကိုကျွန်တော်အရန်သဘောကျတယ်အဲဒါကြောင့်မျိုးစုံပတ်ပြီးတော့တောင်းပန်တဝင်းမျိုးစုံစူးစမ်းကြည့်တဲ့အချိန်မှာနောက်ဆုံးကိုနေဝင်းအောင်ပေါ့တတိချာရဲကကိုနေဝင်းအောင်ရဲ့ကိုညီပေးမှုနဲ့နောက်ဆုံးတော့အန်ဒီကရိုက်ပေးမယ်ဆိုပြီးခေါင်းငိမ့်လိုက်တယ်ဆိုတော့သူ့ကိုရလိုက်တာအဒီကားအတွက်အရန်မိုက်ပါတကူထိုက်တဲ့သက်တမ်းပါလေအဲ့လောက်ထိ request လုပ်ပြီးတော့ပြောခဲ့ရလို့ရှိတာအဲ့လိုမျိုးတော့မရှိဘူးပြောမယ်ဆိုဒီအန်ဒီဖတ်တန်ဒီတော့ချိုးကပထမဆုံးပဲသူကအသက်80နီးပါးရှိပြီလေ80နီးပါးရှိပြီဆိုတော့သူကမလုပ်လဲမလုပ်ချင်ဘူးပေါ့နော်ဘယ်တော့မှလည်းမလုပ်ခဲ့ဘူးဘူးတရုတ်ဆရာမအဖြစ်နဲ့တော့တရုတ်စကားပြောတဲ့ဆရာမအဖြစ်နဲ့တော့သူကျွမ်းကျင်ချင်သူ profession မှာကျွမ်းကျင်ချင်ဖြစ်တယ်ဒါပေမဲ့အဲဒီတရုတ်ဆောင်အနေနဲ့တခါမှမလုပ်ဘူးဘူးလေသူ一个人坐着看电视还不如坐着看别人打发时间အခုကြားရတဲ့အတိုင်းဆိုလို့ရှိရင်ဒီမှာဖြစ်နေတာတက်တယ်တက်ပါဒါ first time လို့ပဲပြောအောင်ဟုတ်တယ်ဟုတ်တယ်ဟုတ်တယ်အဲ့လိုပြောလို့ရတယ်အခု trailer ထဲမှာသူစကားပြောတဲ့အချိန်ဆိုအရန်မိုက်တယ်နိ
都这有路标，遇到路段的哈，都会缠的慢的呀，哎呀妈！从做了防备以后，我家就不可能有让他们这些人进来了。都离宝妈，他看我们也不得不受点 tension， 没事的样喽。安迪有奶奶，安迪身体嘛 relax 偏的样喽，阿身边样，阿路来不了，安迪路前呢，安迪水果得大些没，阿前里的胡杨盘里边不了也开了吧。ก็ได้แต่อันนี้เนี่ยตัดตัวอันย้ายป่ามาละป่าเลยน่ะเยจีเลยเลมียาลีเนี่ยเอาไอ้น้องบริบอกอะไรป่าไอ้ข้างลีจะแค่งานนี้เฉยๆสุดเลยใช่ไหมดีอันดีอ่ะตู้ไอ้มาไอ้ป้าหนี้ลูกยาเลยสุดเลยป่วยซะเช็คไปยาหนี้ไอ้เองยาวตัวอ่ะไอ้เองมาสาบสารนี่พี่ด่าสุดเลยแต่ไอ้ลุงอ่ะดีดีอันดีบอกมาสารเตะท่าตัวพี่ด่าอันดีดอชูเอซายูกะดอมาสุดเลยพ่อเอซายูกะเด็กไม่ป่าตู้เสวยซานี่ยาตู้จากการอะไรจากเก่าเนี่ยตู้เสวยซานี่ยาตัวลูกแผ่นดีเด็ดตัวอะไรตู้บอกมาตู้การ์ดตาบอกมาเสวยซานี่ยาจะน่ารักใจจะน่ารักใจเด็ดตัวเองก็พูดจาอะไร background story ที่คู่กูข่ายมามาชี้เด็ดตัวเองก็มีอุตบอกจ้าโอ้อยู่เย็นเนี่ยถั่ว6ปีปี้ตัวราမျိုးไม่ใจดีตะเย้ဆိုလဲตะเย้မဆိုလဲ how did she die ပေါ့ तू ဘယ်လိုတည်ခဲ့တာလဲအဲ့ဒီရဲ့ background story ကိုကျွန်တော်အဲ့လိုမျိုးခိုင်ခိုင်မာမာပါတဲ့တะเย้ကားမျိုးကျွန်တော်သဘောကျတယ်အခုဒီမှာလဲအဲ့ဒီလိုပါပဲဒီဇာကားတွေက6နေတဲ့တะเย้မရဲ့ background story တစ်ခုကပရိသတ်အတွက်တะเย้ကားတွေပို့တဲ့ဇာကားတစ်ခုဖြစ်မှာပါအဲ့တော့ဟိုတရဲကြိုက်တာတွေပါလေကကျွန်တော်ဘယ်သူလဲဆိုတာတွေကမြုပ်ထားအောင်ပါဗောကျွန်တော်အဲ့ဒါထုတ်ပြထားတာပဲလေအေမီဇန်လေးอ่ะဩဟုတ်ဒီမှာတော့ဟိုကျွန်တော်တို့မြန်မာကားထဲမှာမြင်နေကြတဲ့မဟုတ်တဲ့နည်းနည်းရှားရှားပပမြင်ခွင့်မျိုးတွေပေါ့နော်တရုတ်တန်းညာစေးတန်းနေနောက်တော့ဘုံချောင်းနေအဲ့ဒါမျိုးတွေကတော့ဒါကျွန်တော်တို့မြန်မာကားထဲမှာနည်းနည်းမြင်ရတာရှားတယ်ပေါ့ဆိုတော့အဲ့ဒါမျိုးတွေမြင်ရမှာဟုတ်တရုတ်တစ်စီပွဲတော်တော့ပါအဲ့လိုစကားလေးတခွန်းကပဲဇက်လန်တစ်ဖုတ်လုံးကိုပြောင်းသွားစေတယ်ပေါ့အဲ့လိုပြောလို့ရတယ်စကားလေးတခွန်းဒက်စ်ဒိုင်လော့ဂ်လေးတစ်ချောင်းကပဲတစ်ဇက်လန်ကိုတစ်ဇက်လုံးကိုပုံစံပြောင်းသွားစေတယ်အဲ့ဒါကိုကျွန်တော်သဘောကျတယ်ရှင်လုတ်ခဲ့ရဲ့လုံရည်တွေအတွက်ရှင်ပြန်ပေးဆက်ရမယ်အခုကျွန်တော်ဒီ2024ထဲမှာဆိုရင်နောက်ထပ် plan လုပ်ထားတဲ့ဇာကားကနောက်ထပ် teacher 2လာမယ် teacher 2ကတော့ဒါတရေကားပဲပေါ့အဲ့ဒါပြီးရင်အစ်စ်အနေနဲ့ရိုက်เสียရတရေကားနောက်တစ်ခုရှိတယ်အဲ့ဒါပြီးရင်တော့ကျွန်တော် horror genre ကိုခဏ break ပါမယ်ကျွန်တော်တို့ယုံရက်ကပထမဆုံးဟိုခံမှန်းကြီးယုံရက်ကမေ3ရက်နေပေါ့เนาะဒါပေမဲ့အရှိကားတွေထဲမှာနှစ်ပတ်ဖြစ်သွားတဲ့ကားမျိုးရှိရဆိုရင်နောက်ကိုတစ်ပတ်ဆုတ်သွားတယ်ဆိုတော့ May 10ပေါ့လောလောဆယ်တော့ May 10လို့ရထားပါတယ်ဒါပေမဲ့ within May ထဲမှာပါတည်ကြပါ